โอเคအားလုံးပဲမင်္ဂလာပါ Jazz Origin ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကဲဒီကနေ့မှာဒီကနေ့မှာဆိုရင်တော့ Jazz နဲ့ Origin လို့မဲ့တချင်းလေးကတော့ထားလိုက်ပါတချင်းပေါ့နော် On the Alignment ကြီးတချင်းကိုChain Yoya Style ပေါ့နော် Cover ပြန်ဆိုသွားတဲ့ဟာလေးပေါ့နော်ကဲဟုတ်ပြီ Jazz နဲ့အတူတူနားဆင်လိုက်ကြအောင်နော်คิดแต่อาซากว่าแดงเนี่ยโมน้ำมูบอเลยให้วิดูน้ำมูบอแหละลุงกอมเป็นโบมาချင်းယူရတန်းစင်နဲ့တို့ကာဝါပြန်ဆိုထားတာဖြစ်ပါတယ်။ဘယ်ဟာလူငယ်တွေတော့မတည်ဘူး။တို့နာမည်တော့မတည်ပါဘူး။ကဲ။ဒီမှာတို့ကြည်နေတဲ့ project ထဲမှာတို့ပါလို့ရှိရင်ကျွန်တော် comment အောက်မှာ comment မှန်ပြီးကြပါလို့ပြောင်းရတဲ့ဒီ video ကိုဆုံးတက်လိုက်ပါတယ်။ကဲ။ဒီ song ကဒီ video song ကဒီဇော်လာတော့ကာဝါစကိတဲ့ဒီ video နမို့ပါလေ။ comment ရုံးကြည့်အောင်စကိငယ်လေ။ကဲလေလုံတာမဲ့ Thank you bye bye